အားလုံးပဲမင်္ဂလာပါ။အွန်လိုင်းပဋ္ဌာန်းသင်တန်းမှအကျိုးဆုံးပါတယ်။ဦးဇင်းက UK မှတီတီပါ။သင်တန်းမစတင်မီတရားဣမူလအပိုင်းရှင်အစစ်ဖြစ်တော်မူသောသုံးလောကထောထာရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှေခူဥစ္စာကတော့ပါဤရှင်ဘုရား။ဂရဏနေရှင်းပြပေးသွားမှာကအနန္တရပစ္စည်းအနန္တရပစ္စယတ္တိ။အခုတော်တော်တဲ့မှာအချင်းနည်းနဲ့ပဲရှင်းပြပေးနေတာဖြစ်တဲ့အတွက်တတ္တိနဲ့ အဲအ <es> <col> no er ဲ့တတ္တိရဘသူမှရှိတယ်လဲဆိုတော့ပစ္စည်းနဲ့ဒါကိုပဲရှင်းပြပြီးတော့မှာဖြစ်တယ်ခဲ့အနန္တရတော့ကြကြအောင်အနန္တရပစ္စည်းရောအနန္တရပစ္စည်းရောဆိုတာကနအန္တရအခြားမရှိဘဲနဲ့ခြေစူးပြတဲ့တတ္တိကိုအနန္တရပစ္စည်းရတတ္တိလို့ခေါ်တယ်အခြားမရှိဘူးကဥပမာတို့ဘယ်လိုပြောလဲဆိုတော့စัจမှဲရအဲ့ရဆန်ွားတဲ့အခါမှာသူ့ရဲ့ตาตาအကြည့်ဟာဘယ်ရင်တန်းပြတ်တယ်ခြေထဲမှာတခြားဘယ်ရင်တစ်ခုခုခြေထဲမှာအစားဝင်လာတယ်ဆိုတာမရှိဘူးသူ့အဖေစัจမှဲ နရောဆန်သွားတာထေသွားတာ ਨੇ တပြိုင်နက်တည်းသုတ္တကြီးကဘယင်တန်းပြတ်တယ်အဲ့တော့အ처မရှိပဲနဲ့ဂျေဇုပြုတ်သွားတယ်သူအဖေပြတ်တဲ့ဆကြမေယတစ်စုံချင်းဟာသုတ္တအကြီးကိုဘယင်ပြတ်အောင်ဂျေဇုပြုတ်ပေးခဲ့တယ်လို့မျိုးပဲအ처မရှိပဲနဲ့ဂျေဇုပြုတ်ပင်သွားတဲ့တတ္တိကိုအနန္တရပစ္စယတတ္တိလို့ခေါ်တယ်အဲ့ဒီနန္တရပစ္စယတတ္တိကဘသူမှရှိနေတယ်လို့မရှိစိတ်တယ်မှရှိတယ်ရှေ့နာမခန္ဓာမှရှိတယ်ရှေ့စိတ် သာလပိလ <c oughs> ို့ပြောရင်တော့ယဟနာတို့စုတိစိတ်ချင်းဆိုတာတဲ့နော်ယဟနာတို့စုတိစိတ်ကနှောက်ဆုံးစိတ်ဖြစ်တဲ့အတွက်ယဟနာတို့စုတိစိတ်ချင်းရှေ့ရှေ့သောစိတ်၈၉ပါးနမခန္ဓာမှာအဲ့ဒီတတ္တိရှိတယ်။ဒါကအနန္တရပစ္စယတတ္တိ။အနန္တရနဲ့တမန္တရကိုဒါတစ်ဆက်တည်းပဲကြတဲ့နာဖြစ်တဲ့အတွက်တစ်ဆက်တည်းပဲပြပါမယ်။ဒါအနန္တရဆိုတာကတော့အဲတစ်ဆက်တည်းအချမ်းမရှိပဲနဲ့ကျေစုပြုံမဲ့တတ္တိစကြမင်း90ဆိုင်ရတာစီယာဘရင်ဖြစ်တာနဲ့တူတယ်။ ရှိစိတ်တွေကနေမှပြက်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 ပေးရတယ်။နောက်စိတ်တွေဖြစ်ဖြစ်ဖို့အတွက်ပေါ့။အဲတော့တမန်နတ္ထဆိုတာကတန်အောင်ဆိုတာလေးတို့ခုရှိတဲ့ထပ်တိုးလာတာ။အနန္တရာအချားမရှိဘူး။တန်ကကောင်းစွာကောင်းစွာအချားမရှိဘဲနဲ့တစ္ဆတ်แทဖြစ်ပြီးတော့မှခြေစုပ်ပြည့်တဲ့တတ္တိ။ကောင်းစွာအချားမရှိဘဲတစ္ဆတ်แทဖြစ်ပြီးခြေစုပ်ပြည့်တဲ့တတ္တိ။ဘာနဲ့တို့ဥပမာပေးကြလဲလို့မေးစัจ ja မေဟာတောထွက်သွားတယ် စัจ jamming တောထွက်သွားတဲ့အခါကျတော့ဒိုင်းပြည်မှာဘယင်မရှိတော့ဘူးအဲကအကျတော့သူတားဟာရှင်ဘယင်ဖြစ်လာတယ်စัจ jamming တောထွက်တဲ့အခါအာသူတားသူတားရတနာသူတားကြီးဟာရှင်ဘယင်ဖြစ်တယ်လို့မျိုးပဲတို့ဥပမာပေးရနော်စัจ jamming တောထွက်တဲ့တားကြီးဘယင်ဖြစ်တယ်အနန္တရတော်ကဘလိုမျိုးဥပမာပေးခဲ့လဲလို့မေးရင်စัจ jamming ဟာလက်ရွာဆန်သွားတယ်စัจ jamming လက်ရွာဆန်သွားတယ်လော်လပြောရင်တော့တေသွားတာပေါ့စัจ jamming တေသွားတဲ့အခါကျတော့တားကဘယင်ဖြစ်လာတယ် အမှန်တော့ဒါကြတော့ကောင်းစွာဆိုတာလေးပို့လာတယ်။ကောင်းစွာဆိုတာဥမာသမင်းစားလို့တော့ဘိုက်ဝါတာပဲခင်မကောင်းတာနဲ့စားလဲဘိုက်ဝါတယ်ကောင်းတာနဲ့စားလဲဘိုက်ဝါတယ်အဲကောင်းတာစားပြီးဘိုက်ဝါတာပို့ပြီးတော့ကောင်းတယ်လို့မျိုးဒီမှာတမ်းဆိုတဲ့ဟာလေးတကူထပ်တိုးလာ။ဒါကြောင့်မလို့ဥမာပြေးလာတယ်ကြွာသွားတယ်။အဲစัจ जाम င်းတော့ထွက်တယ်ဆိုတာနဲ့ဥမာပြေးပါလာတယ်။စัจ जाम င်းတော့ထွက်တဲ့အခါမှာသူတားအကြီးဟာရင်မရင်တမ်းဖြစ်တယ်လို့မျိုးခြေထဲမှာဘရင်တစ်ခုခုအစားဝင်လာတာမျိုးမရှိဘူး။အဲတော့ကောင်းစွာ ကောင်းလဲကောင်းတယ်ကောင်းစွာဈားတယ်မှာခြားရတာနောက်ထပ်ဘုရင်တစ်ခုအစားထိုးရတာမျိုးရှိရတော့အချားလည်းမရှိဘူးအချားမရှိဘူးကောင်းစွာအချားမရှိဘဲနဲ့ခြေစုပြုနိုင်တဲ့တတ္တိကိုတမ္မန္တရတတ္တိလို့ခေါ်တယ်အဲ့တော့တမ္မန္တရတတ္တိကဘယ်သူမှရှိတယ်လို့မင်းရရှေ့လုံးကပြောခဲ့တဲ့အနန္တရနဲ့အတူတူပဲရှေးစိတ်တွေမှာရှိတယ်ရှေးစိတ်ရှေးစိတ်ရှေးစိတ်လေးတွေကပြက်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 ပေးရတယ်ရှေးစိတ်လေးတွေပြက်သွားတယ်နောက်စိတ်လေးတွေပေါ်တယ်အဲ့တော့နောက်စိတ်လေးတွေပေါ်ဖို့သူကတမ္မန္တရပြည့်စက်တတ္တိနဲ့ခြေစုပြုသွားတယ်ကောင်းစွာအချားမရှိဘူး လားလရှိစိတ်မှာရှိတယ်။ဒါစိတ်ဆိုတာစိတ်ကိုခေါင်းတည်ပြီးပြောလိုက်တာပါเนาะ။စာလုံးပေးလို့အတိအကျပြောမယ်ဆိုရင်တော့ရဟန္တာတို့စီတ္တိစေခြင်းရှည်ရှည်သောစိတ်84ခုပါနမက္ခန္ဓာမှာရှိတယ်ဒီလိုဆိုလိုပါတယ်။ဒီနေ့တော့ဒီလောက်ပါပဲ။အားလုံးသောတက္ကະမအပေါင်းယောကေအပေါင်းတို့သည်ကိုစိတ်နှပြအချမ်းသာချမ်းသာဘေးရန်ခင်းပါကြပါစေ။နှလုံးစိတ်ဝဲငြိမ်းအေးကြပါစေ။တရားထူးတရားမြတ်လှင်မြန်စွာရရှိကြ၍သူရပ္ပတားတရားထူးရအောင်သာဒနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ။